ပါရှင်ကျမတို့ရဲ့ထရန်အင်တာတိန်မန့်ကနေကြိုဆိုလိုက်ပါရစေ။ကျမတို့ကုတင်ဆက်ပေးမှာကတော့ဆောင်းပါးရှင်စရာနိုင်မင်းတွေရေးသားထားတဲ့စစ်ကောင်းဆောင်ဤအာနာတတန်အွေနဲ့ရွေးကောက်ပွဲအလားအလာဆိုတဲ့သုံးသပ်ချက်ဆောင်းပါးကုတင်ဆက်ပေးမှာပဲဖြစ်ပါရစေ။ကျမကံဆက်လာနေမှာ စေကောင်းဆောင်သည်၎င်းသိမ်းယူထားသည့်အာနာတတန်တနှစ်ပြည့်သည့်အခါ၂၀၁၀ဖွဲ့စည်းပုံအခြေခံဥပဒေပုံမှ၄နှစ်၅အရဆိုကာ၆လတစ်ကြိမ်အဖြစ်နှစ်ကြိမ်နိုင်တတန်တိုးယူခဲ့ပြန်ပါသည်။စေကောင်းသည်သည်ထို့သို့၆လနှစ်ကြိမ်တတန်တိုးပြီးနောက်အာနာသိမ်းယူထားသည့်တတန်နှစ်နှစ်ပြည့်၂၀၂၃ဖေဖော်ဝါရီလနေ့တွင်နိုင်ငံဟာတာမန်အခြေအနေမဟုတ်ဘူးဆိုတဲ့အကြောင်းပြချက်နှင့်အရေးပေါ်ကာလတတန်
ကျွန်တော်တို့ရဲ့ဒီနေ့ရက်ကိုဇူလိုင်လ3ရက်နေ့တွင်တတန်းပြေပြီးဖြစ်ပါတယ်။အာနာတိန်စကောင်းဆောင်မင်းအွန်လိုင်းဦးဆောင်သည့်စကောင်းစီသည်လက်ရှိနိုင်ငံ၏အခွင့်အရေးရွေးကောက်ဝယ်မကျွမ်းပါနိုင်သောအခြေအနေကိုအကြောင်းပြကရွေးကောက်ဝယ်ကိုနောက်ရှိ၍၎င်းတို့၏အာနာတတန်းကိုနောက်ထပ်ခြားလှတတန်းတိုးနှံဝယ်ရှိကြောင်းနိုင်ငံရေးတိုင်ဝန်ကခန့်မှန်းနေကြပါတယ်။ အလားတူစကောင်းဆောင်ကလည်းပြီးခဲ့တဲ့ဇူလိုင်လ17ရက်နေ့ကနေပြီးတော့နိုင်ပြည်တော်သည်စကောင်းစီဝေတွင်ရေးပေါ်အခြေအနေနှင့်ပတ်သက်၍လုံခြုံရေးတည်ငြိမ်အခြေအနေတရားဥပဒေစိုးမိုးရေးတို့ကိုအပြေအဝဆောင်ရွက်နိုင်ရန်လိုအပ်ချက်များရှိနေသေးကြောင်းဖွင့်ဟဝန်ခံထားပါသည်။မင်းအောင်လိုင်းအနေနဲ့အရှိချောက်လာတော့ကတာမန်အခြေအနေမဟုတ်ဘူးဆိုတဲ့ခေါင်းစဉ်အောက်ကနေစကောင်းစီတတန်းတို့ထားပြီးသားဆိုတော့အဲ
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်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 ဒီနေ့ကတော့ဒီကနေ့ပဲ
ကျွန်တော်တို့ရဲ့ပြည်သူ့ပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲကိုပြန်လည်ကျင်းပရွေးအနိုင်ရပါတီအားနိုင်ငံတော်အာဏာလွှဲပြောင်းပေးနိုင်ကိုမပြတ်မနေအကောင့်တဲပေါ်ဆောင်သွားမည်ဖြစ်ကြောင်းလည်းထပ်တလဲလဲဆွေးနွေးထားပါတယ်။ အနာဒင်းစကောင်းစီကနှစ်ထောင်နှစ်ဆယ်သုံးခုနှစ်အောက်တိုဘာလရှိရခြင်းသည့်ရွေးကောက်ပွဲကျင်းပနိုင်မည့်အလားအလာမတွေ့ရှိရပေ။ရွေးကောက်ပွဲကျင်းပနိုင်ရန်ခက်ခဲသည့်အခြေအနေအနာဒင်းစကောင်းဆောင်မင်းအောင်နိုင်သည့်နိုင်ငံရေးပါတီများမှာပုံနေတဲ့ဥပဒေတွေကိုနှစ်ထောင်နှစ်ဆယ်သုံးခုနှစ်ဇန်နဝါရီ၂၆ရက်ကပြင်ဆင်ပြဋ္ဌာန်းခဲ့ပြီးရင်းဥပဒေအရမှတ်ပုံနေရှောက်ထားသည့်ပါတီ၅၀ရှ
Democracy Pueto Energy, Shantai and Damia, Democracy Pueto Essenandi Abawi, Nangae Badi Lise Jogule Piatin Kebi, Badi did the town Ludumia and Apian, Sale Shota Naja, UEC got Topian Tawari. Tobri did the again the town to say Gunit Mesla Shiaga, Sigonsaha, then Shui Piatangere, Nangae Badi Miamaboni Ubrite, Ganda Chapu Miapiani the low, Sigonsiga, Lagano Jimbami Yuka Pegole, Pia Senepia Low Sami Pitan the Yawari. ရွေးကောက်ပွဲကတော့စကောင်စီရဲ့နိုင်ငံရေးအယားအယီမှန်ချက်ပေါ့နော်။2000ကျော်ကနေရွေးကောက်ပွဲလုပ်မယ်။ပြီးရင်တက်လာတဲ့အစိုးရကိုအာဏာလွှဲပေးမယ်။2000ကျော်ကနေဒီမိုကရေစီဖက်ဒရယ်ကိုဖန်တီးမယ်ပေါ့နော်။ဒီမိုကရေစီစနစ်နဲ့အုပ်ချုပ်ရေးနိုင်ငံကိုတည်ထောင်မယ်ဆိုရဟာဒါကတော့သူရဲ့နိုင်ငံရေးမျှော်လင့်ချက်ဖြစ်တယ်။အဲ့ဒီမျှော်လင့်ချက်ကတော့သူတို့ရောက်အောင်သွားမှာပဲ။ဒါပေမဲ့
Yasadin Topian Jedwin, Bigger and Neta Dwin, Yanugo, a Maitrejin, Chain Chauchin, and Nama Bijin, Say Banyo Bain, so your Abia Sijinogo, Tiazo Pompos, Swami Nangabi, Yamanangay, Nia and Nabiari, so morning in Yazwati Sounding it down so Tabari. Bidu Gawe Tamro, PDM Ne, Mamma Diana Dolan, Pemia, Suban Swan Sawipin, Nani Adrin, and Nazo Yandu in a Tongtong Kango Totin Nangabi, the Tongjogo Tigate and Yashi Zigiga, Yandu Tatrin Shigetole, Sena de Mugo Limacandi Yetapo Wene, Tamro dot the Tongtong Jobidu Yungwe Colon Lakanelo, and Chiga Suvari. Nimaning anyway, Natown ship was evil chicken ubria, Natown to say, Natown Sangane, Natown to say to do you got Wemiani, Tapia, you got Wemiago, Mamia to an use and if you look Katole, Anna de Mina, Sigonziga, Suba, Sanea, Pe Piaca, Pia Sanejin Tongi, you got waiting by a piece and large in Pichon di Abari, Anna de Sagons on Mian Lindy, Pia Sanipi, you got waiting baga, Laganta Matapi, Jovani in Pichon, Democracy, Jovani di Nanga in Azumia got we ban Pioso Nichara Pipari. Okay, Bashi. ကျွန်တော်ဆင်ပြီးခဲ့ကြတဲ့အတွက်အတွေ့အကြုံတွင်ရှိပါတယ်ကျမတို့ရဲ့ channel လေးကနိုင်ငံအရေးနဲ့ပတ်သက်တဲ့စိတ်ဝင်စားပွဲရာကြောင်းရများနဲ့ဗုဒ္ဓရာရဝေရာတွေကိုတင်ဆက်ပြီးတော့မှာဖြစ်တဲ့အတွက်like and subscribe လုပ်ပြီးအားပေးခဲ့ဖို့တောင်းဆိုလိုက်ပါသေးတယ်နော်မင်္ဂလာရှိတော်နေ့ရက်လေးကိုပိုင်ဆိုင်နေကြပါသေးရှင်